ကျွန်တော်ဒီနေ့ပြောပြပေးမှာက50 grand လောက်လဲဆိုတော့ကျွန်တော်ပြောပါမှာဖြစ်ပါတယ်အဲ့လိုမျိုးကြည့်လိုက်ကြအောင်နောက်ဘက်ဆိုက်50 grand စာချင်းတော့မယ်ဆိုရင်ပထမအဦးဆုံးဘက်ဆိုက်50 50ကိုရထားဖို့လိုအပ်ပါတယ်ဘက်ဆိုက်50 50ရပြီဆိုရင်တော့ကျွန်တော်ဖီးပဲအတွက်6ပိုဇီရှင်လေးကိုပြပေးမှာဖြစ်ပါတယ်ကျွန်တော်အတွက်အဆင်ပြေဆုံး6ပိုဇီရှင်ကတော့အရှိဟတ်ဝဲရဲ့လက်လေးလုံလောက်အနောက်မှာ
ကတ်တာပဲဖြစ်ဖြစ်ဝဲဒီအနောက်ကိုပို့ဆုပ်တာပဲဖြစ်ဖြစ်ကိုကိုနဲ့အဆင်ပြေတယ်ခြေထောက်ပိုစီရှင်နဲ့ထရိုင်းကြည့်လို့ရပါတယ်ကျွန်တော်တို့ဖီဘယ်ကိုတန်းပေါ်မှာဘယ်လိုခြေလဲဆိုရင်တော့ကျွန်တော်တို့အနောက်ထရက်ရဲ့ဖနောက်ဘက်မှာရှိတဲ့ဘိန်းကြားတွေကိုညှက်ပြီးတော့ခြေရမှာဖြစ်ပါတယ်ကျွန်တော်တို့ထရက်ကတန်းပေါ်မှာခြေသွားပြီဆိုရင်ကျွန်တော်တို့ကလူအနောက်ကိုလှန်လ
ပြီးတော့ grind ဆွဲဖို့ခက်ခဲသွားပါလိမ့်မယ်။အဲဒါရယ်ကျွန်တော်တို့တန်းနာရောက်တဲ့ခါကျရင်ပေါ့ပြိုင်မယ်ပြီးရင်အနောက် trend နဲ့ချိန်မယ်အဲပြီးတဲ့ခါကျရင်ကျွန်တော်တို့အရှိချရာမှာ pressure မထားတော့ဘဲနဲ့ pressure တွေအကုန်လုံးအနောက်ဖနောက်မှာပဲဖိထားပြီးတော့လူကိုလည်းအနောက်ကိုလှန်ထားမှာဖြစ်ပါတယ်။ဆဆာချင်းချင်းကြုံရမယ်ပြဿနာကျွန်တော်တို့လော့မဝင်မယ်နဲ့ post like ဖြစ်သွားတာအနောက် track ကချိန်ပြီးမယ်အရှိကိုအားများသွားတာတော်တော်များများဖြစ်ကြပါပါတယ်။အစာပိုင်းမှာ trip the body out နားမလဲတဲ့အတွက်ကြောင့်နည်းငယ်ကြဖို့ကောင်းပြီးနောက်ပိုင်းပိုင်သွားတဲ့ခါကျရင်အရင်လွယ်တဲ့ trip ဖြစ်တာမျိုးဆက်လက်လေ့ကျင့်မှာလို့ပြောရမယ်ကျွန်တော်ဒီ video လေးဒီမှာပဲစုံသက်လိုက်ပါရစေ